ဆ ጋ ရလေတာကြီးရမပေခံကဏီမျိုးနက်မှာဘေလို့ရောက်ကိုထွက်ပြေးတင်းဆောင်နေကြရတဲ့ဒေသခံတွေမှာဆောင်းရိတ်ခါနဲ့ဈေးဝဝများအရေးပေါ်လိုအပ်နေတယ်လို့သိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကကဏီမျိုးနက်မှာလနက်ခိုင်အပွေနဲ့တက်မတော်တို့အကြားထိပ်တွေ့မှုတွေဖြစ်ပွားခဲ့ပြီးနောက်တက်မတော်ကဂျေရွာအချို့မှာတက်ဆွဲထားမှုကြောင့်ကြောင်းလန့်ကဘေလို့ရောက်ကိုထွက်ပြေးတင်းဆောင်ခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။ကဏီမျိုးနက်မှာဘေလို့ရောက်ကိုထွက်ပြေးတင်းဆောင်နေရတဲ့ဂျေရွာတွေကတော့ရွာပေါင်း60ထက်မနည်းရှိတယ်။ တချို့လေထမင်းအောင်မစားရတဲ့မိသားစုတွေရှိတယ်ထပ်ပြေးတော့တဲ့သူတွေစီမှာဆာနာယိခာမပါကြဘူးမိုးကာရီလဲလိုတယ်ဆာနာယိခာနဲ့ဈေးဝါတွေကတော့အေးပိုလိုအပ်နေရလို့ကဏီမျိုးနယ်ဒေသခံတို့က Eleven Media ကိုပြောကြားခဲ့ပါဗဒါအပြင်ပြီးခဲ့တဲ့လကဒေလူရက်ကိုထပ်ပြေးတင်းရှောင်းနေရတဲ့ကဏီမျိုးနယ်နဲ့ရမဗေမျိုးနယ်မှာအမျိုးသားတွေမှာလဲယနေ့ထိနေရက်ကိုပြတ်မလာနိုင်ကြသေးဘူးလို့သိရပါတယ် ကနိမျိုးနဲ့မှာ베လို့ရကိုထွက်ပြေးတီးရှောင်းနေရတဲ့ကြေးရွာတွေဟာကြောက်တန်းရွာ၊မြောင်ကုန်းရွာ၊နန်းစုရွာ၊ခုံကြီးရွာ၊ပာဟဲတောင်ရွာ၊ပာဟဲမြောက်ရွာ၊ရေဆူရွာ၊မိချောင်းတွင်းရွာ၊အထက်ကင်းရွာ၊ကင်းရွာ၊ပဲခဲမရွာ၊ရေတာယာတစ်ရွာ၊လက်ပံစုရွာ၊ဝရရွာ၊ကျွဲတက်ရွာစတဲ့ကြေးရွာများဖြစ်ကြကြောင်းသိရပါပါတယ်။